မိဘဘောင်ဘွားတွေညီကောင်းမောင်နှမတွေကကျင့်ပေးလို့ရလားဘသူကျင့်ရမယ်တရားလဲကိုကျင့်ရမယ်တရားအဲ့ဒီကိုကျင့်ရမယ်တရားပြက်ပြားတဲ့ပုံကိုယ်တွေဆိုရင်ဦးဇင်းတော်တွေသူတော်ကောင်းတွေပြုံးပြနှုတ်ဆက်ဖို့လွယ်လားသူပြုံးပြနှုတ်ဆက်မိတာနဲ့ကိုယ်ကသူ့လိုလူမျိုးထင်သွားမှာပေါ့ကဲပြုံးပြနှုတ်ဆက်ဖို့တော့ခက်တယ်ဆိုလက်ဆွဲပြီးတော့နှုတ်ဆက်ဖို့ဆိုဖြစ်နိုင်လားဖြစ်နိုင်ပါဘူးမြင်နေတော့ဘူးသူ့လက်ဆွဲနှုတ်ဆက်မိတာနဲ့ဟာဒီကောင်လည်းပဲအတူတူနဲ့အနုနုချင်းမို့လို့သူတို့တွေဟာဒီလိုกว่าဆိုပြီးတော့ကိုယ်ကစွဆွိုင်းမလာနိုင်ဘူးလားနိုင်ပါတယ်ခင်ဗျကိုယ်ကအထင်မြင်သိမလာနိုင်ဘူးပါခင်ဗျ cultivation ဆိုတဲ့စကားလုံးတိုင်းပါပဲလူပေါင်းမှာပြစ်မှုဟုတ်တယ်မလားကိုမကောင်းမိမလို့ကိုကကောင်းမိမလို့မကောင်းတဲ့လူနဲ့ပေါင်းမိတဲ့အတွက်ကြောင့်ဘာဖြစ်တယ်လဲမကောင်းဖြစ်တဲ့တယ်ဒါကြောင့်မကောင်းတဲ့လူဆိုရင်မရှောင်ဘူးလားရှောင်ပါဘူးခင်ဗျကိုမကောင်းရင်လည်းမရှောင်ကြဘူးလားရှောင်ပါဘူးခင်ဗျရှောင်ပါဒါကြောင့်တပည့်ကိုအရှောင်ခံရမှစိုးလို့အကဲ့ရဲ့ခံရမှစိုးလို့အပြည့်ပြောခံရမှစိုးလို့ဆရာကကြီးမားတဲ့ကရုဏာတွေနဲ့ပြောနေတာဘာပြောသွားလဲအတ္တနဲ့ခန္ဓာတည်နေတဲ့ညာကာလပတ်လုံးยะหันจิ้นวะเนอัญญีณีเปบาบาเนอัญญีณียะหันจิ้นวะเนอัญญีณีเปบาเอ้อปฐมาสกาตะคอนပြောတာနောက်တဒုတိယสกาตะคอนเสียงอပြောต่อได้เด้งัชินชิสันเนอะเนอีเกตมุนีวะญีสีกาต้ายไหนสวาจิ้นบะไหนอองเต็นอามวยพวาไปไล่เดมีบา2บาชื่อบาเด้အဲ့ဒီမိဘနှစ်ပါးဆိုတာသင်ရဲ့အရေးကြီးတဲ့အခန်းကဏ္ဍကနေပါဝင်နေတဲ့ပုံကိုယ်တွေပါကဘာပေါ်မှာလူဦးရေသန်းပေါင်း6000ကျော်ရှိတယ်အဲ့ဒီ6000ကျော်တဲ့ကနေဂျေဇုအများဆုံးလူနေအောင်လည်းဖြစ်ပါတယ်လူဦးရေသန်းပေါင်း6000ကျော်တဲ့ကနေဂျေဇုအများဆုံးလူနေအောင်သင်ဘဝရဲ့အခန်းကဏ္ဍမှာအရေးကြီးတဲ့အခန်းကဏ္ဍကနေပါဝင်နေတဲ့မိဘနှစ်ပါးသင်အားကျွေးမွေးဆောက်ရှောက်ပြုစုပေးလာတဲ့မိဘနှစ်ပါးရှိပါတယ်အဲ့ဒီမိဘနှစ်ပါးစိတ်အေးရအောင်နေပေးပါသင်အားကျွေးမွေးပေးလိုက်တဲ့မိဘတွေရှိတယ်တဲ့အဲ့ဒီမိဘတွေဘယ်လိုနေရမှာလဲတဲ့စိတ်အေးရအောင်နေပေးလိုက်တာမှာကွာတဲ့မင်းအတွက်နဲ့ဆိုပြီးတော့အမေကစိတ်မကောင်းမဖြစ်စေနဲ့အဖေကစိတ်မကောင်းမဖြစ်စေနဲ့မင်းအတွက်ဆိုပြီးတော့ဆိုရင်ပူပန်မှုများမဖြစ်စေနဲ့ကွာတဲ့ဒါဆိုရင်မင်းကောင်းတဲ့မွေးနေ့ရှင်ဖြစ်လာလိမ့်မယ်မိဘတွေဆိုတာငငယ်ရလဲသားတွေသမီးတွေအတွက်ရှာကျွေးခဲ့ရလို့မပင်ပန်းဘူးလားပင်ပန်းပါဗျာအော်အသက်ကြီးလာပြီဆိုတော့ကကြလဲဇရာဒုက္ခဇာတိဒုက္ခဗျာတိဒုက္ခနဲ့ပင်ပန်းပြီးတော့အုံမင်းယိုယွန်းလာကြပြီမို့လားပင်မနဲ့အပိုင်ရောက်လာပြီဆိုတော့အချိန်ကြီးသားတွေကြောင့်ပူနေရတဲ့သမီးတွေကြောင့်ပူနေရပြီဆိုရင်ဘဲတော့တက်တာမှာတော့တက်တာပါဘုရားအဲ့ဒီကြားထဲမှာမိဘတွေကသားကြီးအတွက်စိတ်မအေးနိုင်ဘူးသမီးငယ်အတွက်စိတ်မအေးနိုင်ဘူးသားငယ်အတွက်စိတ်မအေးနိုင်ဘူးသမီးကြီးအတွက်စိတ်မအေးနိုင်ဘူးဆိုတော့မိဘတွေမရှိဘူးလားမရှိပါဘူးဘုရားအဲ့လိုစိတ်မအေးနိုင်တဲ့မိဘတွေထဲမှာမင်းဒီဟူသောအကြောင်းကြောင့်မင်းမိဘမပါပါစေနဲ့ဘုန်းကြီးကိုဆုံးမသွားတာအဲ့ဒီတန်ခါအပတ်150ကျော်လူဦးရေအများကြီး5000လောက်ရှိတဲ့ပိတ်သက်တဲ့ကြားထဲမှာအဲ့ဒါဘုန်းကြီးကလမ်းပြောတာငါရှင်ရှင်ဆန်းနဲ့သင်အသက်နဲ့ခန္ဓာတည်နေသမျှကာလပတ်လုံးသင်ဟာလူတစ်လုံးသူတစ်လုံးဖြစ်အောင်မွေးဖွားပေးခဲ့တဲ့မိဘတွေစိတ်ဆင်းရဲအောင်မလုပ်ပါနဲ့စိတ်အေးရအောင်နေပေးပါဘလို့နေပေးရမှာလဲလေဘုရားဥစဉ်တို့တည်းတော်စင်နေမိဘတွေလူတိုင်းလူတိုင်းမရှိဘူးလားအဲ့ဒီမိဘတွေဘလို့ထမ်းရမှာလဲလေထမ်းရမှာပါဗျာထမ်းနိုင်မှာမလားထမ်းနိုင်အောင်ကြိုးစားရမယ်ကိုယ့်ကိုမွေးဖွားပေးခဲ့တယ်မို့လားကျေးဇူးမများဘူးလားကိုယ်စံတော်တွေတော်စင်နေအရေးကြီးတဲ့အခန်းကဏ္ဍကနေမပါဘူးလားပါပါဗျာဟောမာပရိမြေကြီးကကြည်ကျဲတယ်လို့ဆိုရင်မလို့မိဘကျေးဇူးနဲ့နိုင်စားမယ်ဆိုရင်ဝါရွံ့များရှိတယ်မပြောကြဘူးလားအပြောကျဲတယ်ပင်လည်းသမုတ်တရားကြီးဟာကျဲတယ်လို့ဆိုရင်မလို့ရေတွေများတယ်လို့ဆိုရင်မလို့မိဘမေတ္တာနဲ့နှိုင်းဆန်လိုက်တယ်ဆိုရင်နှင်းပေါက်ပမာမြတ်လောက်သာရှိတယ်မပြောကြဘူးလားဟုတ်ညီမတော်ကြီးကကြည်တယ်ကြည်တယ်ဆိုပြီးတော့မမြင်ဘူးဘီမလို့တင်းစားပြီးတော့မပြောကြဘူးလားအဲ့ဒီကြည်တယ်ကြည်တယ်ဆိုပြီးတော့တင်းစားပြောနေတယ်မြင့်မို့တောင်ကြီးဟာမိဘမေတ္တာနဲ့နှိုင်းဆန်လိုက်မယ်ဆိုရင်နွားဦးဂျိုလောက်ပဲရှိတယ်မပြောကြဘူးလား
That's why you don't know to do the name of Kanganama. People go ne shin shin, me by the Jesu Mamiabula. Eddie Jesu Mia, me by the go say, Eya on Tamala, Pula on Tamala. Say, Eya on Talaiba. Say, Eya on Nibiba. Say, Yaga. ดาวมันเนี่ยสกาลีเลยหุบดิไตตนเนี่ยสกาลีเลยไม่หุบล่ะสกาลีอ่ะมนุษย์เนี่ยมุล่ะไม่ครับงาตะเวยเมมวยฟ้าไปเลยเดมีบาดิเสียเอออ๋อนี่ไปบากว่าสรุปเสียเปล่าเลยสกาลเนี่ยมาบลาวกรุณาเด็ดตอนเลยสรุปอุเซียนจิ้งปันญาสว่าจ้าเลยดิสกาลีเปียวๆปะล่ะทุติยาสกาลตะคอนนับตัตติยาสกาลตะคอนเปล่าเลยงาเชิญชิษันเลยอะเตอ อีกแก่ตัวเตียปลิ้นบ่อนี่มายောက်ပြီးတော့เตียนฮ้อနိုင်တဲ့ဓမ္မဂရိကာကြီးတစ်ပါးဖြစ်အောင်နိုင်ငံတော်ပရိယတ်တိသာသနာတက်ကတော်လိုမျိုးနေရာတွေမှာတင့်ရံဓမ္မမှာတင့်ရံခြင်းမှာဝတ်ဆင်းပြီးတော့ပညာလွန်လာတဲ့တပည့်တွေကိုသင်ကြားပေးနိုင်တဲ့ဆရာတစ်ပါးဖြစ်အောင်လူပုံလယ်မှာရဲရင်ပြီးတော့ပွင့်လယ်တင့်တဲ့ပုဂ္ဂိုလ်တယောက်ဖြစ်အောင်မြေတော်မြောက်ပေးလိုက်တဲ့ပုဂ္ဂိုလ်တွေ ตนเป็นไปไล่แต่ปกโกดิญญ์จ้าไปไล่แต่ปกโกดิရှိတယ်กาจีขาวยานิสาပြီးတော့ငါရှင်အာတင်ကြားပြလိုက်တဲ့ဆရာတွေရှိတယ်အဲ့ဒီဆရာတွေရဲ့ဆုံးမချက်တွေတွန်တန်းတွန်သင်ချက်တွေညွှန်ကြားချက်တွေသင်ချားချက်တွေပို့ချချက်တွေကြောင့်ငါရှင်အာဓမ္မဂရိကာတပါးလည်းဖြစ်လာတဲ့စာကြဘုန်းကြီးတပါးလည်းဖြစ်လာတယ်လူဝန်လည်းမာရဲ့ရင်ပြီးတော့ပွင့်လည်းတင့်တဲ့ပုဂ္ဂိုလ်တပါးလည်းဖြစ်လာတယ်ဒါကြောင့်
ခန်းကန္နာနဲ့မှာအရေးကြီးတဲ့ခန်းကန္နာကနေပါပြီးတော့တုံတင်ပေးလိုက်တဲ့ဆုံးမပေးလိုက်တဲ့ညွန်ကြားပေးလိုက်တဲ့ပင်ကြားပေးလိုက်တဲ့ဆရာကောင်းတမန်ကောင်းတွေရဲ့ဆုံးမစကားနဲ့အညီနေပေးပါမိဘေချိန်မှာငါတို့တွေဆုံးမလိုက်တဲ့စကားကိုမျက်ချင်မပြတ်စီနေဘေချိန်မှာဥပေက္ခပြုတ်မပြတ်နဲ့ဆုံးမလိုက်တဲ့ဆရာစကားကိုဥပေက္ခ ပြုတ်လိုက်ပြီဆိုရင်ဦးဇင်းတို့တွေမကောင်းတာတွေမလုပ်ဘူးလားမကောင်းပါဘူးဗျာမှားတယ်မဲ့အမှားတွေရောမလုပ်ဘူးလားမလုပ်ပါဘူးဆိုရင်လေဆရာကဦးဇင်းကဝန်တာလုံးတို့ဒီစကားကိုပြန်ပြောတာသူ့ရဲ့စကားထဲမှာဆိုရင်နေတဲ့အတန်တွေမပါဘူးလားပါပါဗျာဘာဖြစ်လို့ဆိုရင်နားလဲအခုတပည့်ရရှိနေတာပိုင်းဆိုင်နေတဲ့ယက်တီနေတဲ့အခြေအနေကနေရောကြသွားမှာဆိုလို့ကြီးမားတဲ့ကရုဏာနဲ့ခေါ်လား ဒါကြောင့်ဆရာကောင်းတမန်ကောင်းနေရဲ့ဆုံးမစကားနဲ့အညီနေပေးပါဆရာရှိနေနေရမှာဟုတ်ရဲ့လားဟုတ်ပါဘူးဗျာကျောင်းဝန်ထဲမှာရှိနေတော့နေနေရမှာဟုတ်ရဲ့လားဟုတ်ပါဘူးဗျာဘယ်ချိန်ဘယ်ခါဘယ်ကာလတည်းနေရမှာလဲအသက်နဲ့ခန္ဓာတည်နေသမျှကာလပတ်လုံးဆရာကောင်းတမန်ကောင်းနေရဲ့ဆုံးမစကားနဲ့အညီနေပေးပါ ဥစ္စနာတွေသွားစင်းနေရောအဲ့ဒီစကားလေးမလို့အပူလားဒါဆိုရင်ဘယ်လိုနေရမှာလဲအသက်နဲ့ခန္ဓာတီးနေသမျှကာလပတ်လုံးဆရာကောင်းတမန်ကောင်းနေရဲ့အဆုံးမကောင်းနေတဲ့အညီနေပေးပါမလို့အပူလားလို့အပ်သလားဖုန်းကြီးရဲ့ဆရာရှုဆန်းတဲ့ရဲ့ဆရာကတော့ရှုဆန်းတဲ့ကိုအထက်ထအခါကမှပြီးတော့အဲ့ဒီတရားလေးနေကုန်းအုပ်သွားတယ်နံပါတ်၁ငါရှင်ရှုဆန်းတဲ့ အသက်နဲ့ခန္ဓာတည်နေသမျှကာလပတ်လုံးယဟန်တရားတွေနဲ့အညီနေပေးပါ။ပန်တရားနဲ့နံပါတ်၄ငါရှင်အားမွေးဖွားပေးလိုက်တဲ့မိဘနှစ်ပါးစိတ်အေးရန်အောင်နေပေးပါ။နံပါတ်၃ငါရှင်အားသွန်သင်ပေးလိုက်တဲ့ဆုံးမပေးလိုက်တဲ့ညွန်ကြားပေးလိုက်တဲ့တင်ကြားပေးလိုက်တဲ့ဆရာကောင်းတမန်ကောင်းနေရဲ့ဆုံးမစကားတွေနဲ့အညီနေပေးပါ။ အဲ့ဒီ၃ချက်နဲ့ညီအောင်နေနိုင်တယ်ဆိုရင်ဒီကိုယ်တော်မပြည့်စုံနိုင်ဘူးလားပြည့်စုံပါဗျာဒီကိုယ်တော်တစ်ပါးနဲ့အတွက်တင်ဟုတ်ရဲ့လားဟုတ်ပါဗျာနှင်းစီလန်းကလူတွေကမပါဘူးလားပါပါဗျာနှင်းစီလန်းကလူတွေနေနိုင်တယ်ဆိုရင်နှင်းစီလန်းကလူတွေပြည့်စုံတဲ့လူတွေမဖြစ်နိုင်ဘူးလားမဖြစ်နိုင်ပါဗျာဒါဆိုရင်တကယ်ကောင်းတဲ့မွေးနေ့ရှင်တရားကိုမဖြစ်နိုင်ဘူးလား ဆရာကပြောတာကောင်းတဲ့မွေးနေ့ရှင်တယောက်ဖြစ်ဖို့ယဟန်ကျေဝန်နဲ့အညီနေလိုက်ပါမိဘတွေစိတ်အေးရအောင်နေလိုက်ပါဆရာကောင်းတမန်ကောင်းနေရဲ့ဆုံးမစကားတွေနဲ့အညီနေလိုက်ပါဒါဆိုရင်ကောင်းကောင်းမွေးလာတဲ့မွေးနေ့ရှင်တယောက်မဖြစ်နိုင်ဘူးလားအခုကောင်းအောင်နေရင်နှောင်ဆက်ကောင်းပဲမှန်လား
Dan so yin nong se kong mo aku kong ong ni bo mo lo bu la. Aku kong ni de so de lu di ba bi lo kong na le. Si ka kong ngay lo aku kong na ke piang so ji ba au. Si ka kong lo aku kong ma di. Aku kong nong kong ba le mi. Si ka kong lo aku kong ba di. Aku kau nau kau balik ni. Siapa kau lu kau balik? Aku kau nau kau balik ni. Siapa kau lu bapak dah le? Aku kau ni. Nau kau ni. Jika kau ni bokoh si bokoh lu pula. Oh siapa kau lu? Aku siwa ye dia kau ni. Cama ye dia kau ni. Canda ye dia kau ni. Soalnya lu dia si pula. อืมงาเสียก้องเลยลูกก้องน่ะเวกว่าสีวายก้องน่ะเวจำมาเยก้องน่ะเวฉันน่ะเยก้องน่ะเวกว่าสุบีณีจินตรณีลุบขึ้นป่ะมะล่ะณีจินตรณีไล่เด้อสรุปสิยก้องเนี่ยเวบาตมาล่ะสู้เด้อเวบาตมาล่ะสู้สีก็ก้องลูกคู่ก้องมาดีสีก็ก้องลูกคู่ก้องมาดีอคูโซหนองโซวาเลยมี เสกกองลูกคู่กองมาดีอคูโซนองโซวาเลยมีเสกกองลูกคู่กองมาดีอคูโซนองโซวาเลยมีเสกกองลูกคู่กองมาดีอคูโซนองโซวาเลยมีกองนาฬิกาตะตะมัดแท้มัดเลยยะล่ะ ไม่อยากรู้ไอ้นี่ก้าวหน้าเลยก็เสร็จไปแล้วเทิ้งทางไหนมาก้าวเนี่ยยันละดีกูไปใส่เมมโมล่าเอ้ก้าวเนี่ยยันละดีฮะแต่ธรรมะแท้มันชี้ตลอดแต่ธรรมะแท้มันเมียตลอดสู้เลยยันละดีอะไรเว้ยแต่ธรรมะแท้ล่ะมหัศวุชิกาสู้ลูกอคุสู้เนี่ยนะอคุก้าวหนีไล่เดินส่วนยังน้องก้าวมาตัวไหนมูล่าแต่ส่วนยังกูสู้เลยเป็นมาปานีเดินส่วนยังสู้จูดีปีนีเดินส่วนยัง ก้าวเอาในไล่เดินส่วนยังก้าวมาลาในมูลาสู้เสียก็สู้ลูกคู่สู้บาดีอคูก้าวนำก้าวบาลีมีเสียก็สู้ลูกคู่สู้บาดีอคูก้าวนำก้าวบาลีมี Siapa solo? Aku solo. Aku solo. Nama solo belum lama ya malay. Kau awal ni lagi desain bawah. Piang lembut tanam bula. Piang lembut tanam lupa betul mah suan yang sila. Luma suan yang sila. Betul mah sila. Oh, terus sana mah lupa suan yang sila. Mesti guna ujian untuk luda ni ya special chance ya lah jarah. Pediannya dua febri do ya lala le suin, tinjanya dua febri do ya lala. Pediannya le? Tinjanya. Eh, tinjanya tiada sih me suin, bawa aku dapa om, mimi om, pinsen lo me ya bula. Pinsenya me dawanga, baru dawan le. Kau dawan me, kau pin lo sih, tegak aku, mimi te dapa le, acah tanjat le bawa aku me ya nih bula. Pin boda lo di. Malone dah le? Tiemol lone dah be. Oh, makang lagi dah siwa ilah makang muzam, ilah makang muzam, ilah makang mu. So bila, so zaman apa ni? Oh, susahnya seorang ni malam bila lujan tanya macam sura lujan yuri dah mesti bula. Oh, kau orang lembah sura di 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 sejam macam mesti bula. Kau orang lute sura lusi makang ni bula. Oh, makang mu, sura luri tu. Kesekarang ni bila ayam, bapa makang jalan le sura, kau makang jalan. Kamu kau nak le? Tuja ini kamu kau nak dah, tuja ini kamu kau nak dah surat dong dong lagi, mana tuanya ula? Dan saya uzur dari terus ini kamu kau yang perlu niat malay. Kau ni buat apa je dah? Oh siwa ini deh, siwa ini deh, lumu ini deh, asimbi ini deh, luri mesti ula. Eh ini luri jalan, pihon jahbi kamu kau nak dah, apa kau nak dah le?
Gangong like that, Gangong that was of it on my general, my sojourn, so sergeant, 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 Kong on the boat, he did it. Pay it in it. Kessel, come a gong yin, let go on it. Come gong yin, let go on it. Come gong yin, let go on it. Come gong gong, but gong gong, gong on it. A cool gong, no gong, but lay malay. Gang gong yin le gong on me. Gang gong yin le gong on me. Gang gong gong ma gong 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 on me. A ku gong nong gong ba le ma le. Gang gong ne lu de ba lo ne. Come again, Ludie Bologna. That's a gangon, I'm gone and do him in it. Who lets you buy another chin, it got on so in Bologna, Mari. Got on, he let this so ye. No lame and Naganea de Macomola Nemula. Then so jibo, gangon ye let go on me. Come again, ye let go on me. Gang gong gong ma gong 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 on ni. A ku gong nong gong ba lai ma lai. Ninzi lai ye, sambo gali lu da ma lai pa lo. Mati, pa sambo le. Gong on ni bu sambo. Pa sambo le. A ku le si chi ni te. Hada ma la. Uzi no dure dura se ne. ไอ้จิตาก็บาเลยสวยก้องออนนี่บ่ไปไอ้จิตดิไม่เห็นล่ะไม่เห็นครับเอ้อะคุฉันตาเยมะก้องแน่หลูเรไม่ใช่พูล่ะไอ้หลูเรบามะก้องแน่หลูแลสวยดานะมะก้องแน่หลูบามะก้องหลูแลดานะก้องหญิงฉันตาเยมะก้องแน่มุล่ะดานะก้องหญิงฉันตาแม่ฉันตาเยดานะก้องหญิงบ่ขึ้นมาอะคุฉันตาในแน่หลูเรบาก้องแน่หลูรอ ดานะก้องแก่ในหลุดแท้มางับปาดล่ะไม่ปาบล่ะปาได้เนาะดานะก้องหญิงฉันตาแม้สรุปตะชู่รอฉันตาฉันตาได้โยคะพยาธิเนี่ยเนี่ยในหลุดนี่ไม่ใช่พูล่ะใช่ครับอัตตโตตัวในหลุดนี่ก็ไม่ใช่พูล่ะใช่ครับจำมาเยมะก้องบุตะบี้หลุจำมาเยมะก้องน่ะแลตีลามะก้องแก่โลจำมาเยมะก้องน่ะไม่ล่ะใช่ครับถ้าสรุปตีลาก้องหญิงจำมาแม้ ตีลากองยินจำมาแม่ครับตีลากองยินจำมาแม่สรอกจำมาอยู่ในนี่บีล่ะบีบ่ฉันตาบ่ว่าบ่หลอบล่ะครับฉันตาบ่หลอได้สรยินดานาแลกองอ๋องนี่บ่บ่หลอบล่ะครับตีนาแลกองอ๋องนี่บ่บ่หลอบล่ะครับอ๋อฉันตาฉันตาแลจำตาจำมาได้สรยินบ่หลอสรยินตอกะจ้องจะปะบาระดินเนี่ยตาทุกข์ตมิทุกข์เนี่ยปูซวยโลไม่ส่งไหนแน่หลูฤดิไม่ใช่พูล่ะ มาเอ๋นနိုင်แน่หลูเด้ปาหลูเด้တော့မအေးနိုင်ပါဗျာဒါမအေးနိုင်ညာသူ့ပြောတဲ့ထင်းနေတယ်ဟုတ်မထင်းနေမအေးနိုင်แน่หลูเด้မအေးနိုင်แน่หลูเด้မအေးနိုင်လားမအေးနိုင်แน่หลูเด้ဘုန်းကြီးကပမာပါပါหลูတယ်လေမအေးနိုင်แน่หลูပါဆိုမှာပမာလာပြောနေဘယ်လိုလို ဘုန်းကြီးမပါဘူးမအေးနိုင်တဲ့လူတွေမှာဟုတ်တယ်မလားမအေးနိုင်တဲ့လူတွေကဘာဖြစ်လို့လဲဘာဝနာမကောင်းလို့ဘာမကောင်းလို့လဲဘာဝနာမကောင်းတဲ့ခါကျတော့အေးဓာတ်တွေမအေးဓာတ်တွေနဲ့ဘာမှမဆိုင်တော့ဘူးမလားအေးမအေးနိုင်ကြဘူးဒီလိုဆိုရင်ဥစ္စနာတရေတော်ကောင်းနေចាំမှာဘောမလို့ဘူးလားចាំတာဘောမလို့ဘူးလားငြင်းရေးဘောမလို့ဘူးလား ပါရီကောင်းအောင်လို့ရပါလေ
ဒါနသီလဘာဝနာကောင်းဖို့မလိုဘူးလားကျေးဇူးလိုက်ဒါနကောင်းရင်ချမ်းသာမယ်ဒါနကောင်းရင်ချမ်းသာမယ်သီလကောင်းရင်ချမ်းသာမယ်သီလကောင်းရင်ချမ်းသာမယ်ဘာဝနာကောင်းတော့ငြိမ်းအေးမယ်ဘာဝနာကောင်းတော့ငြိမ်းအေးမယ်အခုကောင်းအစဉ်ကောင်းပါလိမ့်မလဲခုကောင်းရင်နောက်အစင်တစ်ဖြင့်ကောင်းသွားမယ်တဲ့တည့်အထက်ကောင်းမှာဟုတ်ရဲ့လားဟုတ်ပါဘူးဗျာဒါဆိုရင်ဘာ၄ကောင်းအောင်လုပ်ရမှာလဲဒါနကောင်းအောင်လုပ်ဖို့မလိုဘူးလားသီလကောင်းအောင်ဖို့မလိုဘူးလားဘာဝနာတရား၄ကောင်းအောင်ပွားများဖို့အထောက်ဖို့မလိုဘူးလားကဲဆိုဒါနကောင်းရင်ချမ်းသာမယ်သီလကောင်းရင်ကျမ်းမာမယ်သီလကောင်းရင်ကျမ်းမာမယ်ဘာဝနာကောင်းတော့ငြိမ်းအေးမယ်ဘာဝနာကောင်းတော့ငြိမ်းအေးမယ်အခုကောင်းအကုန်ကောင်းပါလိမ့်မယ်ဘာဝနာကောင်းပါလိမ့်မယ်အခုတော့ကောင်းအောင်နေလိုက်သမ်းပါတဲ့ဒါနတွေသီလတွေဘာဝနာတွေကောင်းအောင်နေလိုက်မယ်ဆိုရင်အကုန်လုံးကောင်းမသွားနိုင်ဘူးလားဒါဆိုရင်ဥစ္စနတို့တွေတော်ကောင်းနေပြစ်ဆိုင်ရမှာပါလေကောင်းအောင်နေဖို့ပဲမှန်ရဲ့လားအခုကောင်းရင်နောင်ကောင်းမယ်နောင်ကောင်းဖို့တယ်ဟုတ်ရဲ့လားအခုကောင်းဖို့ရောမလို့ဘူးလားပစ္စုပန်ကိုမျက်ချင်မပြတ်ပါနဲ့ဟုတ်တယ်မလားကျတော့မင်းကဆရာတော်ဘုရားကြီးရဲ့စကားနဲ့ပြောမယ်ဆိုရင်ပစ္စုပန်ကနေနိဗ္ဗာန်ရတဲ့အထိအသုံးချပါတဲ့အခုပစ္စုပန်အချိန်ကိုဘာထည့်အောင်အသုံးချမှာတယ်လဲဟောဦးဇင်းတို့နေထိုင်နေတဲ့တက္ကသိုလ်ကြီးတွေကိုတည်ထောင်ပြီးတော့သာသနာပြုသွားတယ်ကမ္ဘာကျော်မင်းကဆရာတော်ဘုရားကြီးကပြောသွားတာအခုပစ္စုပန်ကိုဥပ္ပခာမပြုပါနဲ့တဲ့အဲ့ဒီပစ္စုပန်အခုအကောင်းကနေနိဗ္ဗာန်ရတဲ့ထီအောင်ကြိုးစားလိုက်ပါတဲ့နောက်အနာဂတ်ဒီဆိုတာအတားထားဟုတ်တယ်မလားလက်တွေ့ရပါလောက်ရမှာလဲအခုလုံးလုံးစက်ကောင်းနေဖို့လိုတယ်မှန်ရဲ့လားမှန်ပါဗျာအခုဘာတွေကောင်းအောင်လုပ်ရမှာလဲဒါနကောင်းအောင်လုပ်ရမယ်သီလကောင်းအောင်လုပ်ရမယ်ဘာဝနာကောင်းအောင်လုပ်ရမယ်။နောက်အနာကကောင်းပါစေဆိုပြီးတော့ဆုတောင်းကြရလို့ဒီလား။အခုကောင်းအောင်နေလိုက်ချင်းကနောက်ကောင်းအောင်နေတာနဲ့မတူဘူးလား။ဒါဆိုခဏိကစားပြီးတော့ဥစဉ်တို့တွေတော်တော်စင်နေမမေ့မလျော့မပေါ့မစားထက်သန်ကောင်းမြတ်တဲ့တတိတရားနဲ့ဒါနသီလဘာဝနာတရားတွေကောင်းဖို့မလိုဘူးလား။မှန်ပါဗျာ။သီလတမာရီပညာကောင်းမယ်။သီလသမารီပညာကောင်းတဲ့ဆိုင်ဥစဉ်တို့တွေတော်ကောင်းနေလွန်လာတောင်းတနေတဲ့တစ္ဆာလေးပါးကိုမမြင်နိုင်ဘူးလားမမြင်နိုင်ပါဘူးဗျာတစ္ဆာလေးပါးကိုမြင်နေဆိုရင်ငြိမ်းရပြတဲ့နိဗ္ဗာန်ချမ်းသာကိုမရနိုင်ဘူးလားမမြင်နိုင်ပါဘူးဗျာဒါကြောင့်ယနေ့ပြရတဲ့ကောင်းမှုတွေကြောင့်သီလသမารီပညာကောင်းကြပြီးရင်တစ္ဆာလေးပါးကိုသိမြင်၍နိဗ္ဗာန်ချမ်းသာကိုမြတ်မကြာကိုးစီကိုငှမျက်မှောက်ပြုနိုင်ကြပါစေကုန်တည်းအိမိနာပုံညကာမေနာဤတော်တရားဓမ္မဒေသနာကိုတရားချာနာကြားကြရတဲ့ဓမ္မဒါနဓမ္မတဝနာကုသကံစေတနာတတိများရင်ကြောင်းတေတုံမကံတင်တယကတယကမပေါင်းတော်ကောင်းတို့မှာမင်္ဂလာဖြန်းကကျမ်းပါပါစေမင်္ဂလာဖြန်းကချမ်းသာပါစေမင်္ဂလာဆန်းကလန်းဖြာပြဝေမင်္ဂလာကြက်တရေတက်နေတော့ကရွှေမိုးငွေမိုးဆွေဖြိုးတော်မူနိုင်ကြပါစေကုန်တည်းသာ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 မြတ်ဒေသနာများလာကြပြီရှင်တော်မြတ်ဖရာရှင်ဖရာရှင်မင်းဘောကမအလူလုံးငွေများဆက်ကတ်တူရန်တော်မှာဖြစ်ပါတယ်ဒုတိယစီစဉ်ရဒီပြီးတော့လူနှစ်စီသုံးလမိသားစုမှနေပြီးပြာနာပေးတက်အောင်ကျန်နေဤလူရန်မှုပြုမယ်ဖရာမင်းများအရှင်ဖရာမမဲနိုင်၍ဖွင့်ပေါက်ပေးပါရစောက်တာအပါတိဖရာဓမ္မပူဇာစက္ကတ်လူရမ်းမဲ့အစီအစဉ်ပါဥပုပ္ပိုလ်မှနေအရှင်ဘုရားကြီးကပိယကာလကဖြစ်ဆောင်ရွက်ပေးပါရဲ့မြတ်တရားကံပါလေ
ကိုရာမျိုးမတ္တိတီအောင်မိသားစုမှာဓမ္မကူဆောင်မတ္တိလူရန်ကြီးတသိမ့်ကြအောင်ဆက်ကလူရန်ပြီးပါရဲ့မြတ်တရားခံပန်ကြားပါလေဓမ္မပူဇာလူလန်းရရှိမှုအရရပေါင်းဖြစ်တယ်။ရှစ်သိန်း26,500ရှစ်သိန်း26,500ကျောင်းဥလမျိုးမှတစ်စင်ဆရာတော်ဤကပိယကာရကဥပ္ပဘဝစက္ကတူလာပူဇာမိတ္တကပါလေဒီညစုပေါင်းရေးလူလန်းမှုပြုသောဘလူတော်မူရရပါစုစုပေါင်း96,500ကျပ်တည်ဖြစ်ပါလေတာရုဥနုမောခွန်ဆိုကြပါတာရုတာရုရှင်ဗျာဒီတော်လူဟာဒုတိယစီစဉ်ရဖြစ်ဖရာမေနိုင်ယူအောင်ပါလီဖွင့်ပေးပါရန်ဆောက်ထားပါတယ်ခင်ဗျာနေတေကိုပေါ့မဲနံပါတ်1နိုင်နေတေကိုဖြစ်ပါလေမိမိတို့ရဲ့ကာဇာမဲလက်မှတ်များအောင်အပိချာစစ်စီပေါ့မဲနံပါတ်ရှိသူတာငါစင်တနေ့ကြောက်ရွံ့ကြီးဖရာတုခံမရမြစ်တရခံပါလေဖရာတို့ကမှတ်ပါဗျာဖရာပေါမင်းနံပါတ်19ဖြစ်ပါလေ19ပေါမင်းနံပါတ်လက်ဝဲရှိသူတန်ခါစင်ဝတ်တို့ကြောက်ရွံ့ရင်ဖရာတုခံမရမြစ်တရခံပါကြပါလေဒီဝန်နိုင်ရမယ်ဖြစ်ရေကုန်ဘုံတော်စီလူဟာရှင်ပြမအောင်မာလီမဲနိုင်ဖွင့်ပြီးပါဆောက်ရအောင်ပါခင်ဗျာ276 176 1ခွန်တက်ပါလေပေါင်မဲနံပါတ်1ခွန်တက်6 1ခွန်6လက်ဝဲရှိသူပေါင်မဲနံပါတ်1ခွန်6ပါ276 ဘောင်းမဲနံပါတ်6ကျောင်းလောက်ရှိသူဘာသာစုံဝတိုင်းတရားဥက္ကကြောက်ပါရစ်တရားခံပါကြောင်းပါလေပေါင်းမဲနံပါတ်1ခွန်ကျောက်ဖြစ်ပါလေ။ပေါင်းမဲနံပါတ်1ခွန်ကျောက်လောက်ဝင်ရှိသူတရားဥပဒေကျောက်တစ်တဲ့။
ရှင်ဗျာဝိရောရုပ်သေးစွာရှောက်ကြပြပါဗျာရှင်ဗျာတနင်္ဂနွေမှာဓမ္မပူဇာအဖြစ်မာတိတူရန်ထားတဲ့လူရှင်များကိုဝိရောရှောက်ကြပြပါသည်တနင်္ဂနွေမှာကိုဘိုးဘိုးမယေးနိုင်မိသားစုမှာဓမ္မပူဇာတူအောင်တသိန်းချက်ကိုလာမျိုးမသိတည်အောင်မိသားစုမှာဓမ္မပူဇာတူအောင်တသိန်းချက်ဦးတင်ထွန်းတော်ရင်အေးမိသားစုမှာဓမ္မပူဇာတူအောင်တသိန်းချက်တော်ရင်အေး ထောင်ပဲစီအစိန်ကံဖွဲ့မှအတူတော်ငွေတသိန်းချက်ဘုဒ္ဓထောင်အစိန်ကံဖွဲ့မှဓမ္မပူဇာအတူတော်ငွေ6000ခွနထောင်ချက်ဟောလိဝုဒ်ဘက်ကရီမှဓမ္မပူဇာအတူတော်ငွေ3000ခွနထောင်ချက်တရားတော်နာကြောက်လာကြတဲ့ဓမ္မမိတ်ဆွေပေါင်းတို့မှတူလန်းငွေ3000ချောက်ထောင်900ချက်စုစုပေါင်း9000နဲ့6000ချက်တည်တည်ဖြစ်ပါတယ်ခင်ဗျာတူလန်းမှုစုစုတို့အတွက် ရှင်အရှင်ဘုရားမှာရည်စကြအမြတ်တမ်းပြုပြီးပါရာတပည့်တော်မှာခြေစုံဥက္ခရေလျှောက်ထားပါသည်ခင်ဗျာကဲအားလုံးလိုက်ဆိုအမြတ်ဝေကြမယ်ဣဒံမေပုညံဣဒံမေပုညံနိဗ္ဗာန်တ္တနိဗ္ဗာန်တ္တပစ္စယောပစ္စယောဟောတုတရားအလှူတော်ကိုတရားအလှူတော်ကိုပေးလူလိုသောအခြင်းပေးလူလိုသောအခြင်းဓမ္မသဘင်ပွဲကို စင်နွဲ့ကျင်းပါကလူတန်းပေါ်ရာဖြာပြာတို့ကိုဆက်ကလူတန်းမအီဤကောင်းမှုကြောင့်ဤကောင်းမှုကြောင့်ဝေးရန်ကင်းပြောက်ဝေးရန်ကင်းပြောက်ချမ်းသာရောက်၍ချမ်းသာရောက်၍နိဗ္ဗာန်ကိုနိဗ္ဗာန်ကိုလျင်မြန်စွာလျင်မြန်စွာမျက်မှောက်ပြုနိုင်သည်မျက်မှောက်ပြုနိုင်သည်ဖြစ်ပါစေတည်း ဤကောင်းမှုဤအဖို့ပါကကိုမိဘဘိုးဘွားဆရာသမားပူဇော်နတ်များအစထား၍30တပုံးအလုံးစုံသောတတ္တဝါတို့အားအမြဲပေးဝေပါ၏အမြဲပေးဝေပါ၏အမြဲရကြ၍ဘေးရန်ကင်းကွာ Thank you.
တန်တာပြိတ္တများမင်္ဂလာမနက်ခင်ပါခင်ဗျာမင်္ဂလာမနက်ခင်ပါရှင်ကိုသက်စင်ထိုင်မင်္ဂလာပါမင်္ဂလာပါတည်ဒီနေ့မနက်မှာဗာသတင်းတွေကိုတင်ပြပေးဖို့စီစဉ်ထားပါလေဟုတ်ကဲ့ပါဒီနေ့မနက်ခင်ပါဆိုရင်ဒီမန္တလေးမြို့မှာပထမအကြိမ်အိမ်နွေးမှုအတမွေးတင်တန်းကြောင်းတင်တန်းဆက်မွှဲကျင်းပတဲ့တင်တဲ့အမျိုးသမီးငယ်လေးများအတွက်အိမ်နွေးမှုအတမွေးတင်တန်းကြောင်းကိုရင်းမြေပင်မြို့နယ်စင်တဲ့ကျေးရွာရှိရွှေစံရွယ်အတမွေးတင်တန်းကြောင်းမှာဖွင့်လှစ်ခဲ့ပြီးဇွန်လ21ရက်နေ့ကတင်တန်းဆက်မွှဲခန်းနာကိုကျင်းပခဲ့ပါတယ်ဒီတင်ကိုတော့မြန်မာပြည်မြေတန်ကြားမန္တလေးမြို့ကအခုလိုပေးပို့ထားပါတယ်ခင်ဗျာအမျိုးသမီးငယ်လေးများအတွက်အိမ်နွေးမှုတပ်မွေးဝမ်းကြောင်းပညာရပ်ကိုသင်ကြားရမှာမြို့ပေါ်ထိတွားရောက်သင်ကြားစီရမလို့ပဲမိမိတို့ကျေးရွာအနီးမှာသင်ကြားနိုင်ရန်အတွက်ရွှေစံရွယ်စီရတော်မှကြီးမှုပြီးရွှေစံရွယ်တပ်မွေးတင်တဲ့ကြောင့်ကိုရင်းမာပင်မြို့နယ်ရှိစင်တဲ့ကျေးရွာမှာပထမဆုံးအကြိမ်ဖွင့်လှစ်ပေးခဲ့ပါတယ်အဲ့ဒီပထမဆုံးအကြိမ်ဖွင့်လှစ်တဲ့တပ်မွေးတင်တဲ့ကြောင့်ရဲ့တင်နှက်စင်ပွဲကိုတော့ကျော်လာ21ရက်နေ့ကရင်းမာပင်မြို့နယ်စင်တဲ့ကျေးရွာရှိရွှေစံရွယ်တပ်မွေးတင်တဲ့ကြောင့်မှကျင်းပပြုလုပ်ခဲ့ပါတယ်ဒီလိုတပ်မွေးတင်တဲ့ကြောင်းဖွင့်လှစ်ပေးမှုအပြင်အခြားပရာဟိတလုပ်ငန်းဆောင်ရွက်မှုများနဲ့ပတ်သက်ပြီးတော့လည်းဆရာတော်မှအခုလိုမိန့်ကြားခဲ့ပါတယ်။ဒီမှာရှေ့ဆန်းတဲ့ဓမ္မတရကုသိုလ်ပြည့်စေယုံဒီကရင်20ဆန်းစေယုံမှာကျော်60လောက်နေ့စဉ်နေ့စဉ်လူနာ80နဲ့100ကျားကိုကုသပေးနေတယ်ပေါ့။ဒါလည်းပဲကြီးမားတဲ့ဒီရည်ဒီဒေတာအတွက်အထောက်အကူတစ်ခုအားကိုအားထားစရာတစ်ခုဖြစ်တယ်။ဒီရှေ့ဆန်းတဲ့အိမ်နှမှုတင်တဲ့ကြောင်းဆိုတော့ကျန်းမာရေးအတွက်အထောက်အကူပြုပေးတယ်လို့ပညာရေးအတွက်လည်းအထောက်အကူဖြစ်အောင်လို့အခြေခံနေစပြီးတော့တင် जा ပေးတာပေါ့နော်ရွှေစံနယ်တမွေးတင်တဲ့ကြောင်းမှာတင်နှန်းသူ44ဦးကိုတင်နှန်းကာလ3လနဲ့ပညာတင် जा ပေးနေပြီးတင် जा ပေးမှုများနဲ့ပတ်သက်ပြီးတော့လည်းအခုလိုပြောပြခဲ့ပါတယ်ဒီစင်တဲ့ကြီးရွာနဲ့အညီတဝိုက်ကြီးရွာမှာရှိတဲ့မျိုးသမီးငယ်လေးတွေကိုပေါ့နော်ကိုကြီးရွာကနေမခွဲမခွာပဲနဲ့ပညာတင် जा နိုင်အောင်လို့လာရောက်ပြီးတင် जा ပေးခြင်းဖြစ်ပါတယ်ရှင်ဒီတင်နှန်းမှာတော့စက်ချုပ်ရဲ့လက်မှုရဲ့အလှပြင်တင်နှန်းဆိုပြီးတော့မှတင်နှန်း3မျိုးတင် जा ပေးပါတယ်ရှင်အဲကျွန်တော်တို့တင်နှန်းကျောင်းအနေနဲ့ကတော့အခြေခံပညာကိုလာတင်ပေးပါတယ်ရန်ကုန်နဲ့မန္တလေးဆရာမတွေကတော့သူတို့အစစ်မြင့်ပညာတွေနဲ့ရှင်းအောင်ထိထုတ်နိုင်တဲ့အထိကိုတင် जा ပေးပါတယ်ရှင်တင်နှန်းသူများထဲမှာစက်ချုပ်ပညာရပ်မှာပထမဆုံးရရှိခဲ့တဲ့တင်နှန်းသူတအူးမှပြောပြခဲ့တာကတော့စက်ချုပ်တင်နှန်းနဲ့ပတ်သက်လို့ရောက်ကျက်ဆက်မိမဲဝိရှင်းအောင်အောက်အပိုင်းစကပ်ပါညာအစုံပါရှင်အစုံချုပ်ရပါလိမ့်ရှင်အလှပြင်နဲ့ပတ်သက်လို့လည်းစတုံးထုံးနီးတွေရောအလှပြင်နီးတွေရောအစုံပဲဆရာမတွေအတင်ကြပြပါတယ်ကောင်းချွန်နီးရဆက်ပါပါတယ်ရှင်ဆက်ပြင်ညာနီးတွေရောနောက်ထပ်ကလေးလာဖို့ရစိတ်ကူးရှိပါတယ်ရှင်ကျမအနေနဲ့လည်းကျမတက်မြောက်ပြီးတဲ့ဟာကိုလည်းကျန်တဲ့နောက်မတက်မြောက်တဲ့လူကိုပို့ချဖို့လည်းရည်ရထားရှိပါတယ်ရှင်ဒီလိုတင်နှန်းဖွင့်လှစ်ပေးမှုတွေအတွက်ပါဝင်လှူဒန်းခဲ့တဲ့အလှူရှင်တအူးမှလည်းအခုလိုပြောပြခဲ့ပါတယ်ပရိုက်တက်လုပ်ငန်းပေါ်လေးတက်မွေးဝမ်းကြောင်းဆက်ချုပ်တင်နှန်းဖွင့်တော်မယ်လို့စတိကြတဲ့ကွာလေဆရာတော်ဘာပံပိုးရမလဲပေါ့ဆက်လို့ရဆိုလို့ချင်းဆက်ပံပိုးပေးပါမယ်ဆိုရင်ဆက်အန်ဒီယာ15လုံးလှူပေးတယ်အသက်နဲ့ခန္ဓာမြဲတဲ့ကြီးကျမရင်လည်းကောင်းတဲ့ကြီးကာလပတ်လုံးပေါ့လေသာသနာ့မြေလုံးကမှန်တယ်များအခုနောက်ကနေလိုက်ပြီးပံပိုးမယ်လို့အန်ဒီရောဆုံးဖြတ်ထားပါတယ်အဆိုပါပရာဟိတလုပ်ငန်းများအပြင်ရေနတာမြို့နယ်ရှိအနာကြီးယောဂဆေးရုံတို့မှလည်းလှူဒန်းမှုများကိုပြုလုပ်ပေးခဲ့တယ်လို့သိရပါတယ်။ဒီတရင်ကိုတော့မြမရုံမင်တက်ကြားမန္တလေးတရင်ရိုက်ကူးရေးအဖွဲ့မှပေးပို့တာဖြစ်ပါတယ်ရှင်။မင်္ဂလာပါခင်ဗျာ။မြန်မာတက္ကသိုလ်1383ခုနှစ်လဇောင်မိုးလာဇန်တရနေ့ခရစ်နှစ်2021ခုနှစ်အောက်တိုဘာလ29ရက်ကျတာပရိနေ့ယနေ့ MRT 4သတင်းများကိုစတင်ကြီးညာပါတော့မယ်။ယနေ့ MRT 4သတင်းစီစဉ်ရဲ့ပါဝင်တဲ့သတင်းကောင်းစင်တွေကတော့ရေဖမ်းမှုချင်းခံရသောကြေးရွာအချို့သို့ကူညီဆောင်ရွက်မှုများပြုလုပ်ပေးခဲ့ခြင်းဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။စကိုင်းတိုင်းဒေသကြီးမိုးရွာခရိုင်ရင်းမာပင်မြို့နယ်တွင်မှရှိတဲ့ရေဖမ်းမှုချင်းခံရတဲ့ကြေးရွာအချို့ကိုအောက်တိုဘာလ24ရက်နေ့ကရှိစံရဲဓမ္မဒရကုစုပြေစေကံအကျိုးဆောင်ဖွဲ့မှာ
ကူညီဆောင်ရှားမှုများပြုလုပ်ပေးခဲ့တယ်လို့သိရပါတယ်။ဒီလိုကူညီဆောင်ရှားမှာရှင်းမမင်းမြို့နယ်အပြင်အနီးနားမှာရှိတဲ့မြောင်းသမားချောင်းရေရှံကခြေလှမ်းမိုးခြင်းခံရတဲ့ခြေရွာတွေဖြစ်တဲ့မြားရေခြေရွာ၊ညာစင်းခြေရွာ၊တဲရော်ခြေရွာ၊ရွှေပန်းခံခြေရွာ၊ခြေချပင်ခြေရွာများကိုလည်းရှေးဆွမ်းနဲ့ဆရာတော်နဲ့ကစားရေးဖွဲ့များစုပေါင်းလူရှင်များကလှူဒါန်းခဲ့ကြတာဖြစ်ပါတယ်။ဒီလိုလှူဒါန်
ပေးဝေလူတန်းကြပါတယ်။ကျန်းမာရေးစောင့်ဆောင်မှုများကိုပေးရမှာလဲအဲ့ဒီဒေသမှာချောင်းဆိုးရင်ကျန်တယ်ကိုလဲထုံချင်ယောဂါအဖျားယောဂါအစရှိရယောဂါတွေပြင်အချင်းနေလျှောက်ဖြစ်ပွားနေတဲ့ယောဂဝိညာဉ်များကိုလဲလိုအပ်တယ်လို့ကြီးစုစစ်စစ်ကုသပေးကြတယ်လို့သိရှိရပါတယ်။ဒါပြင်မြေသားတဘာဝရေပေးတဲ့ပြည်သူများမန္တလေးမြို့တဘာဝရေပေးတဲ့ပြည်သူများနဲ့စကိုင်းပြည်နယ်မြေပုံမြို့နယ်မြေများမြို့နယ်တို့မှ
ရုပ်မြင်သံကြားပရိသတ်များရှင်ဒီတစ်ပတ်ရဲ့ပြည်ညာဥယျာဉ်စေနာရှင်များအစီအစဉ်မှာရွှေစံရပရဟိတအသင်းရဲ့အိမ်နွေးမှုအတက်ပညာသင်တန်းကျောင်းနဲ့ဓမ္မတော်ကုသိုလ်ပြည့်စည်ခံတို့ရဲ့ကုသိုလ်ပြည့်လုပ်ငန်းဆောင်ရွက်ချက်တွေကိုတင်ပြကြမှာပါတယ်။ရွှေစံရပရဟိတအသင်းရဲ့တင်နေရာကတော့စကိုင်းတန်းဒေသကြီးရမပင်မြို့နယ်စင်တဲကြီးရွာမှာဖြစ်ပါတယ်။ရွှေစံရအသင်းရဲ့ဥက္ကဋ္ဌ
အဲ့တော့မှာအသက်မွေးနိုင်အောင်လို့အိမ်တွင်းမှုသင်္นานတွေလုပ်ပေးတာအိမ်တွင်းမှာအသက်မွေးနိုင်အောင်လို့ဆိုကြဲကအိမ်ပြင်မှာအသက်မွေးနိုင်တဲ့လူတွေအတွက်အများကြီးရည်ရွယ်တယ်လို့သိပေးရတယ်အိမ်တွင်းမှာဒီတိုင်းနဲ့အချိန်တွေကုန်နေကြတဲ့လူတွေအတွက်တရောင်းတနေရာကနေအတက်ပညာအထောက်အပံ့ဖြစ်ပါစေတော့ရေလို့ဆိုပြီးတော့အိမ်တွင်းမှာအသက်မွေးနိုင်အောင် အိမ်တွင်းမှုသင်္นานကြောင်းဆိုပြီးဖွင့်လိုက်တာစစ်စစ်နဲ့အိမ်တွင်းမှုသင်္นานကြောင်းမှာအမျိုးသမီးလေးတွေတွေမကဘဲနဲ့တိလရှင်တွေပါဝင်ပြီးတော့ပါဝင်ကြတယ်တက်ရောက်ကြတယ်သင်ကြားကြတယ်ဒါဖြစ်လို့အမျိုးသမီးတွေထဲမှာတိလရှင်တွေရောက်ပြီးတော့သင်ကြားတာလဲဆိုတော့တိလရှင်တွေဟာလည်းအမျိုးသမီးတွေပဲအဲ့ဒါအဲ့ဒီအမျိုးသမီးတွေရဲ့ဘဝကိုတိလရှင်တွေကပို့ပြီးတော့ဘုန်းကြီးတွေထက်ပိုနားလဲတယ
di binyari yati jene, di lo prahida lo ngani sewan zati jene, turu layau pido, sewan di zane, tingja jara wo doa, minu turi juzu de, nga lo pyo mesoi binyari kura le kain, athaya laute, binyari kuya doa bi soi, boa ma lumya mu nyai chi doa le, binyari sura tema, po stedi dek dori ga, au nare, po re rigiri, tata yala de binyari wuri msulu ba wu. ကိုဘွားကိုဘလို့တိဆောက်ရမလဲကိုဘွားကဝန်စာကိုဘလို့ထင်းချောင်းရမလဲကိုဘွားကိုဘလို့ပြုပြင်ရမလဲဆိုတာလည်းပဲအရေးကြီးတဲ့ပညာပဲအဲ့ဒီပညာတွေဒါတိသွားမယ်ဆိုရင်အတိတလုံးတစ်ခုဟာဘဝကိုအများကြီးပြောင်းလဲပြနိုင်တယ်ပရဟိတဆိုတာကတော့ဟိုပရဟိတဆိုပြီးပါဠိစလုံးလေးကိုခွဲခြားလို့ရတယ်ပရဆိုတာသူတော်ဘာဟိတဆိုတာအကျိုးကျေးဇူးအဲ့တော့ငါတို့တရားဘုရားရဲ့တားတော်တွေဖြစ်တဲ့အတွက်ကြောင့် ပရဟိတတော့မသိမချင်းသုံးမဟုတ်နိဗ္ဗာန်မရမချင်းလုံနေရမယ်။အေးအဲ့ဒီပရဟိတကိုလူတွေကနားလဲကြတာ။ထမင်းမစားနိုင်တဲ့လူကိုထမင်းကျွေးမှအဝတ်မရှိတဲ့လူကိုအဝတ်ပေးမှပရဟိတလို့ဆိုလိုတာမဟုတ်ဘူး။ပညာလိုချင်ရတဲ့လူတွေတပည့်တွေတပန်းတွေကိုပညာသင်ပေးရတာလည်းပဲပရဟိတပဲ။အခုတို့တို့တွေဟာဒီအရက်ကိုရောက်လာကြပြီ။ရောက်လာကြတော့လမ်းပန်းခီးဆက်သွေးရအလွန်ခက်ခဲတယ်။
ไอ้ลำบากสุดตัวเองแค่แค่เลยสุดาเถอะลุงนิมูรีบอกอะไรฮะแค่แค่เลยไอ้แค่แค่เลยแค่แค่มูรีกูตั้งไหนตลอดวันบีดอพี่เชื่อไปเลยอันนี้เนี่ยตัวเอจามาเอกอลลี่สิบีบาซีสุบีดอแต่ดินยาลีมาที่บ้านวันจันทร์ลุเรอากูอาท้าลุยาลาอังเสยองที่สาวท่าละคุณชิสันเนี่ยดมารักุตบิเสยองสุบีดอบางวันจะมาตลอดอากุเนียบีชิซันเนี่ยเองเนี่ยมุตเตมุตเตนันยองสระโอ้ตัวลูกเจเนอเวตเทกุตคูยาองปีเนลุยาเลยกูโกรันโชวดายมก้ามุลาถ้าจะกูโกรันโชวดัดเด็ดปีญายาองปีระหัดตุบวัดที่สาวลุยาตอนไหนเนี่ยปีญาเนี่ยเนี่ยมาลุมโยเลมเนี่ยเมแตงจีเลเตมเมถ้าจะปีญาหาเยจีเลยเอริปีญาเนี่ยปัตเตเดลุงานิฮารอไม่ตีไม่เชนแต่มาพบในแบบไม่ยามเช่นเรื่องนี้มาเลยเจ้ามาที่เต็นท์มาเบสเซียนสาวอยู่หลายเต็นท์สาวไปเนี่ยมาเลยเจ้ามารู้ว่าปนนที่เต็นท์เราแมสลาเนสเซนเนียเนียนิสาวไปรู้มาปุ่นชาไปยาบ้าเช่นโอเคว่าที่เป็นยานาเต็นท์มาหลายปุ่นชาเลยอยู่เจ้ากูเลยที่พิจารณาเช่นเจ้ามารู้ว่าปนนที่ชื่อเส้นเนี่ยเต็นท์ช่างมาปนนเส้นเดียจีวันเนี่ยที่ด้วยมาชื่อเดียจีวันเต็นท์ดูเลยด้วยปนนที่ช่างมาเป็นปนนเต็นท์บีรู้กูจีวันมาเป็นนี่นี่มาเป็นปนนลูกกันสานายอันดูเจ้ามารู้ว่าที่มากูดูพิจารณาไปรู้เต็นโอเคว่าที่พระฮิดาลงเงามาป้าวันสามคนยังเตรียมเสมาเย็นเนี่ยวันตาปีดีสกาลีอยู่เลยพี่พี่ไปบ้านเช่นจังหวะนี้เนี่ยอาจารย์มีที่วันตาว่าเลยเช่นที่จีวามาชีเดกลีเลยตุลุจีวานี่พี่รอวิวมาตัวใหญ่เป็นเนี่ยบุ๋นเต็นจ่ายเลยด้วยจังหวะมีอะไรตุลุด้วยวันตาว่าเลยโอเคว่าที่พระฮิดาลงเงามาเสมาเนี่ยไปเช่นที่ป้าวันสามตัวเมลุสมยาตาว่าเลยเช่นจังหวะรู้ตินเนี่ยจังหวะรู้ตินเนี่ยจังหวะนี้อะไรจะได้บุ๋นจังหวะรู้อุจิธานาตินันจังมาอาเรจัตันจะมารู้ว่าที่มาลาบิโรปูชาพิมามาเช่นยามอยู่มีแต่จะไปแต่เมียเช่นคุโซยิสุเอซันเนปราฮิตาเดงานิจีลันนิบิดุเนียแต่เมื่อปีนายจุเนกูพันซีวายลูกกันเนจิโบชิเวบีเอ็งเรมุตินันจังในพลิตาสิกาเอ็งเรมุจะปีนามยาตินจ้าตินยูเนมูโรโกคุโรติสิกุยังเกวายเช่นเซมามิงลาวะมิงลาวะเช่นโอเคเจ้ามันนี่เนี่ยดีเด่นนะอุปยานี่ลายอุตินจ้าไปยาวาเลยเจ้ามาเรามันลิมีอุปชิบาร์เลยเช่นดีไซน์น้ำมิวมิวตัวเอ็ดเบฟชิบาร์เลยเช่นโอเคว่าดีเด่นนะอุปเชียนซาเต็มอุตินจ้าไปยาวาเลยเจ้ามาเรามันล่าสามัญงาซาบิโอซาตินจ้าไปยาวาเช่นโอ้ดีเด่นนะอุปลูยูเอจัดเด่นเนี่ยลายอุตินจ้าไปยาวาเลยพงศ์ยารุพยาจีเย่พาดาตาดนาจูเตบูเรนียามาชงจีอาโกเรนียามาปิติพิลโลโนลาบิโอตินจ้าไปยาวาเช่นโอเคว่าคุณลุงอยู่ไหนอยากติดจับเบียร์จะเซมันยินเนี่ยวันถ้าปีดีสกาลีอยู่เลยเนี่ยวิบบ้างเช่นแต่ไม่ตีวันถ้าว่าเลยเช่นแต่ปีทุ่ดฟูด้วยสีขาวด้วยแต่ปีไม่มาเกาหลีดีแต่มูสีเนี่ยต้องมีเกาหลีนั่นเลยพี่พูดด้วยลูกเบียร์ด้วยเลยกูกูเลยคงอยู่ตลอดเสียรอบพี่อายุเลยชิจูเลซ่าคงอยู่ว่าเลยเช่นมาเป็นยานี่ลายเต็นซาไปยาวาเลยมาหูสกายไตอินเทอร์ไปเป็นเลยบุ้มยูกาวามาที่ไม่เก็บเป็นยาวเป็นเช่นเดียสัตย์มีลายเต็นซาไปเนียวาเลยอีเปรลานเซียนี่เราก็ลาไปยอดเต็นซาไปเนียวาโอเคว่าที่เป็นยาด้านหน้าเต็นเนมาวันน้อไปลุยเวจันเนลายเต็นซาไปยาวาเลยใช่เสียรอดีแต่มวยเต็นดันจังพูนเลยเนียมาแต่เป็นลังงานนี่ไปรอเป็นยาด้านหน้าเลยพี่จินลูกวะพระฮิตาลุงเอ๋มาป้าวันสามยาคุณยายด้วยมาเห็นเนี่ยวันที่ปีดีสกาลีอยู่เลยเนี่ยเว็บไปบ้างสิพนันวันไหนฉันลงยาวถ้าปีดีพี่เด้อโอเคว่าที่พระฮิตาลุงเอ๋งูมาหนีเนี่ยไปเซนที่ลูกสาวตัวเมลูส่งยาทาวาเลยสิมาเหรอแต่ที่ที่ชาชินีที่ลูกตัวเมลูไปส่งยาทาเรียนวันนี้ดาวดาวมิงลาวาสิโอเคมิงลาวาครับดาวดาวเป็นยังไงล่ะยากุตาเป็นยังไงบ้างสิจันโนซาดิอาจังหวะครับครับจังหวะจันโนลาตามิงเนียบ้างเสร็จแล้วมั้งนะจันโนโอเคบ้างโอเคบ้างเป็นยังไงสับอยู่ล่ะยากุตาเป็นยังไงบ้างสิเซียวบัตรมาจงซาพันเดเชิงอาซาบิโดบ่เซียวซาพันนะจันโนนัทองสันเนดิเซมานะสักคนเนี่ยเสียรู้แต่ตัวลิเซปีเรมุ่ยเนี่ยบ่ไอ้เชิงอาซาบิโดเซียวพันเนี่ยจันโนที่มาตั้งท่านสองปีเนี่ยบ้างโอเคบ้าง
Okay, but Dada ni ni aku belum jual yang kita beli apa. Dada ini ni PD sangat dah lulus ni apa bawa sih? Okay, oh ini ni ale belum jual ni pride kan sih dia, wana. Jadi, jenaruh penyanyi, jenaruh lelaki mira ni ama apa, jenaruh lawan ni nine ni alim apa, jenaruh di zaman esok zaman kekiran ni ama live lo, jenaruh tahun tahun beli ada kacau. Oh, kule nene nene lebih nene dah nama luna ni joshi wara sura, jenaruh niayu wanda wara. Di bawah Tidak, utawi lahir kakek si barai niari. Kakek si lo, kakekan luar dari niari macam tu lalu biara, macam tu pidi pibarai niari. Okey lah. Di perahu itu lengan itu, tada ni nape cendih selalu langsung dua melu sampai tawa leh sih. Jono tanah zombo, jauh ni jodoh dewi karo, jono dahsyau be, tilu be sesa dua maba. Siaro di sini om, jono lu dia lunari, alamu jauh ni jodoh dewi, jono sebiro sampai dua maba kena. Tak tahu, bayar ni lah ya kita bayar balai sih. Jenaruh puai ka, pakau gua lagi lah ba. Pakau gua jenaruh dua siawen, cawu ba balai. Nau ye mana punya siawen, naule ba balai. Jenaruh ye di Shuishan ni seyo lagu la, tongjing siawen. Okay, balai sih. Bayar ni ni sabio di mana ya kita bayar balai sih. Jenaruh di ye mana punya siama ro lagu ni rendi lagu balai. Jenaruh kulo puai lagi ro siaro. Jualan cing, siapa luna itu kotar cing mah, jenaruh lagi barai. Biar le, telah jual agak kau lara, air ini telah jual agak kau lara. Jenaruh siawen ya, ni ada pun kene, kene apa barai. Okay, mah di mana, no belu ibu ajar ini lah yang biar aku dapat jumpa barai sih. Jenaruh di Shuishan ada siung, di sausa kene ya, jenaruh di siung tadi aku jual barai. Ni ale, semua yang jual pasal ni, ni kau barai. Di ni mah siapa tu ya luar cene, lara jual siapa ye. Di kudo le, wahai biro kunci jenar apa? Nampu biro dulu, kau ni dah dah luna le, lalu biara, bu biro jenar sekitar mana? Pdip sedek, aduh, teman negara jenar lalu dia upsa biro, lah biro kunci ke, siapa kunci apa? Okay, wah, aku lumiu perahu itu lengan ni, buat nasi ani le, pecah ini selalu sangat apa balas ni? Perahu itu lengan sura lo, jenar lo, pecah ini sura, jenar lo luna itu macam apa? Di jenar lo, profesional ni ni jenar Jenaruh ni ada balas siapa ni? Kau lom lom jam apa? Tuh le, mian apa lagi dah sih sih jare. Jenaruh kunau bay, jenaruh dua siapa loga masuk loh sih. Nyaman angin dua kau sih ayo, nyaman angin dua siapa sih ada? Siapa ni jenaruh yang kau dengan manly dengan luar berahi dah lomgan lom jare. Yunai di mana le? Betul luar berahi dah lom jare. Jenaruh aku mianai mata, terlu semua jare ubu biru tu boleh jare tu. Jenaruh terlu dekai kau ni ni ada, dua siapa? Jenaruh tanai tu mian. เออเพื่อเชิงที่การทำมาสิว่าจะได้เลิกทำไม่เลยจนเราอยู่ได้ชีวิตเนี่ยอันนี้ว่าเป็นยานี่ลายลูกเรียนอะไรสิอันนี้ชิวว่าอันนี้ตัวยงในงานชุดนี้ว่า Okay, wah aku lumiu di Swiss ni perahita ada mah bono. Ani nu ni ni layak lulan jaya lecang ini lebih jauh bau sih. Oh, anda juga perahita lomau sewa sah ni. Pertama bo, sebenarnya lu kami lo di Sarawak, ulan ni pun esok dia sewa sah bersihwa si le lu lu miu demi le bo supi lo sebenarnya lu Sarawak sih. Aduh le cuma sebenarnya lu nak jalan le Sarawak ya perahita lomau ni. Ani ya kong lu bo tanah ni bau. Mau bila luar apa, aku ada di mata mui di nama acuh sesengalu luar. No siaroh ye jadi nabi wujang naik malay, wabo langkeng bila puno. Oh, cuma ro el siaroh ada yuane puno saatin tadi di tahun le no. Nenek ya ya mesti soalnya ni ya mak kong long pampu leh solo, ayah leh cium long lo, ko tanai tanya siaroh pampu bisna apa. Okay, wah, aku lumiu siaroh ni tu leh dua biro, perang hitam lengan ni mak pawai sama kau yang leh dua, ani lu jenai wanda piti sekali ulah, ni awi bawang sih. Oh, yang wanda mana kong leh juga, siaroh di pawai wanda lu bano, siaroh lu mesuai naga ni biro, kudan ni nada bo, mieran pampu bare. ว่าอะไรถ้าดูทำเนี่ยไปยังวันต่อไปเลยเสียรอเป็นยาไว้ชิบๆบอกรู้อันไหนรู้อันต่ำยาวกว่ากุญยิบังบุ้งปีมาวะที่พระฮิตาลงงานเนี่ยวันนี้รู้เนี่ยไปเซ็นที่เราสั่งทำเมลูต้องจะทำอะไรสิจะได้บ้างไหมจะได้บ้างไหม
ဆရာတော်ကြီးရဲ့ပရဟိတလုပ်ငန်းကိုလိုရာသုံးဖို့ရအတွက်ကားလူရမ်းမှာခုလိုလူရမ်းရတဲ့အတွက်ကြောင့်မို့အရန်လဲဝန်တာပီတိဖြစ်မိပါတယ်။နောက်လဲဒီလိုမကလူနိုင်အောင်လို့ကြိုးစားပါမယ်။နောက်လဲတာသန်းတွေကုလိုပါဝင်လူဒန်းတော်မှာပါ။ ခုတင်ဆက်ပေးခဲ့တဲ့ရွှေစံတဲ့ပရဟိတရဲ့ကုသိုလ်ပြေလုပ်ငန်းတွေကိုပရိသတ်များလည်းသိရှိခဲ့ရပြီဆိုတော့အခမဲ့တဲ့နယ်တွေကိုရွေးချယ်တက်ရောက်ဖို့နဲ့လူဝန်တက်နေရာတွေမှာကုသိုလ်ပါဝင်လှူဒန်းနိုင်ကြစေဖို့အတွက်သာသနာပြုလက်တွဲဖော်တွေကိုဖိတ်ခေါ်လိုက်ရပါတယ်ရှင်။ မင်္ဂလာပါရှင်မြန်မာတက္ကသိုလ်1933ခုနှစ်တော်သတင်းစာပြေကျော်စနေရက် ခရီးနှစ် 2012ခုနှစ်စက်တင်ဘာလ24ရက်စနေနေ့ယနေ့ MRTV4သတင်းစီစဉ်များကိုစတင်တင်ဆက်ပေးပါမယ်ရှင်။ယနေ့ MRTV4သတင်းစီစဉ်မှာပါဝင်တဲ့သတင်းတွေကတော့လူနာပေါင်း2000ကျော်ကိုကုသမှုပေးခဲ့ပြီးဖြစ်သည့်ရွှေစံတွင်ဓမ္မတရကုသိုလ်ဖြစ်စေကုသားရေးအဖွဲ့အစားရှိသတင်းတွေကိုတင်ဆက်ပေးခြင်းပါတယ်။ လူနာပေါင်း1000ကျော်ကိုကုသမှုပေးခဲ့ပြီးဖြစ်သည့်ရွှေစံတွင်ဓမ္မတရကုသိုလ်ဖြစ်စေကုသားရေးအဖွဲ့ဆွဲသတင်းကိုတင်ဆက်ပေးခြင်းပါတယ်။ကျမ်းမာရေးကုသဆောင်ရှောက်ဆက်စည်းပေးမှုတွေကိုအခမဲ့ပြုလုပ်ပေးလျက်ရှိတဲ့ရွှေစံတွင်ဓမ္မတရကုသိုလ်ဖြစ်စေကုသားရေးအဖွဲ့ဟာအခုခါမှာတော့လူနာပေါင်း1000ကျော်ကိုကုသမှုပေးပြီးဖြစ်ကာတီလကုသပေးခဲ့ရမှာလူပုဂ္ဂိုလ်များသာမကရဟန်းတန်ဃာတ
ကျန်းမာရေးစစ်ဆေးမှုများကိုစက်တင်ဘာလဒုတိယပတ်ကလည်းအခမဲ့ဆေးကုသမှုများပြုလုပ်ပေးခဲ့တယ်လို့သိရပါတယ်။ ဒီလိုကုသပေးရမှာစာသင်သားတန်ခါတော်များအဖြစ်များတဲ့အစာရင်ယောဂ၊လေနာယောဂ၊ဝမ်းမြဝမ်းလျှော်ယောဂ၊မျက်စိယောဂ၊ကြွတားနာခြင်းခြင်းယောဂ၊စေချိုနဲ့နှလုံးယောဂဝေဒနာများအပါအဝင်စားတဲ့ယောဂဝေဒနာများကိုစနစ်တကျဆန်းသက်စစ်ဆေးကုသပေးခဲ့တယ်လို့သိရပါတယ်။ ရွှေဆန်ရွယ်ဓမ္မတရကုသိုလ်ဖြစ်စေကုသရေးအဖွဲ့မှာနိုင်ငံတော်ဓမ္မကတိကရွှေဆန်ရွယ်စီရတော်ဓမ္မတရအရှင်ဝါရမနန္ဒအမှုပြုတဲ့ရွှေဆန်ရွယ်ဓမ္မတရအကျိုးတော်ဆောင်ဆရာဝန်များနဲ့အတူအထွေထွေယောဂကုဆရာဝန်ဆရာမနှစ်ဆက်သုံးဦးနဲ့သောဘဆိုင်ရာဆရာဝန်ဆရာမဆက်သုံးဦးတူနာပြုများစေဝါကျန်းကျင်နှင့်စေဘဆိုင်ရာပညာရှင်များအကျိုးတော်ဆောင်အဖွဲ့များပါဝင်တယ်လို့သိရပါတယ်ရှင်။ အင်္ဂလာပါခင်ဗျာဒီကနေ့မြန်မာတက္ကသိုလ်2023ခုနှစ်တော်သလင်းလာဇန်တရက်ခရစ်နှစ်2019ခုနှစ်ဩဂတ်လ29ရက်တနင်္လာနေ့ယနေ့အမတီဗီ4ဒရင်းစီစဉ်များစတင်ပြီးဖြစ်ပါတယ်တနေ့တာအခမဲ့ဆေးဝါးကုသပေးခဲ့သည့်ရွှေဆန်ရွယ်ဓမ္မဒရကုသိုလ်ဖြစ်ဆေးကုသရေးအဖွဲ့အစရှိတဲ့သတင်းများကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ တနိဒာအခမဲ့ဆေးဝါးကုသပေးခဲ့သည့်ရွှေဆန်ရွယ်ဓမ္မဒရကုသိုလ်ဖြစ်ဆေးကုသရေးအဖွဲ့ဆိုတဲ့တဲ့ရင်ကိုတင်ဆက်ပေးရပါမယ်။ရွှေဆန်ရွယ်ဓမ္မဒရကုသိုလ်ဖြစ်ဆေးကုသရေးအဖွဲ့ဟာဩဂတ်လ22ရက်နေ့ကမန္တလေးတိုင်းဒေသကြီးစင်ကိုင်းမြို့နယ်ဗော်ဒမှုဖျားအနီးရွှေဆန်ရွယ်ရတနာဖြိုးဝေကျောင်းတိုက်မှာတနိဒာအခမဲ့ဆေးကုသပေးခဲ့တယ်လို့သိရှိရပါတယ်။မန္တလေးမြို့ နိုင်ငံတော်ပြည်ရည်သာသနာတက္ကသိုလ်အဆောင်ဆက်ရှိအဆောင်မှုမြန်မာသာစာပေဌာနနီးပြနိုင်ငံတော်ဓမ္မကတိကရွှေဆန်ရွယ်ဆရာတော်ဓမ္မဒရ
ရှင်ဝါရမနန္ဒမှုပြုတဲ့အဲ့ဒီရွှေဆန်ရွယ်ဓမ္မဒရာကုသိုလ်ဖြစ်စေကုသာရေးအဖွဲ့ရဲ့အကျိုးတော်ဆောင်ဆရာဝန်များအဖွဲ့ဟာကြွားရောက်လာတဲ့ဆရာတော်များအဲ့ဒီများအပါဝင်ကင်းလက်ကျေးရွာထန်းသုံးပင်ကျေးရွာရွာဟောင်းကျေးရွာနဲ့ ဘော်ရမူကန်ဂျီအနီပဝင်းကျင်းများမှာကျန်းမာရေးစောင့်ရှောက်မှုလိုအပ်သူများကိုကျန်းမာရေးစစ်ဆေးပေးကြတယ်လို့သိရှိရပါတယ်။ဒါ့အပြင်အထွေထွေယောဂဝေဒနာရှင်များကိုလိုအပ်တဲ့ဆေးဝါးများကိုလှူဒန်းပေးခဲ့ပြီးအလူရှင်များကတန်ဃာတော်အလူရှင်သူများတို့ကိုနေစွန်းဆက်ကလှူဒန်းခြင်းသင်္ကန်းဖက်နှံ့အစရှိတဲ့လှူဒန်းပွဲများကိုလှူဒန်းခဲ့ကြတယ်လို့သိရှိရပါတယ်ခင်ဗျာ။ ဒီပါဗီဒီယိုများရှင်ကျမတို့ဗုဒ္ဓဘာသာမြန်မာလူမျိုးများဟာဆိုရင်ကိုယ်မွေးဖွားလာတဲ့သာသမိယတနာများကိုမိဘဝတ္တရားကြည်ပွန်အားသာသနာပောင်တဲ့သူတုသွင်းပေးခြင်းဟာလည်းမျက်သုံးမိန်လာတစ်ပါးပဲဖြစ်ပါရဲ့ရှင်ဒီကနေ့ ကျမတို့ up to date ဖွဲ့သားတွေရိုက်ကူးတင်ဆက်ပေးမှာကတော့မန္တလေးတိုင်းဒေသကြီးစင်ကိုင်မြို့နယ် ပေါ်ရမူကန်ကြီးမှဖရာအနေရှိရှေ့ဆန်းတဲ့ယတနာဖြိုးဝေကျောင်းသားအတွင်းမှာဆိုရင်တော့ရှေ့ဆန်းတဲ့ဆေးရတော့ဓမ္မတရအရှင်ဝါရမနန္ဒာဤ၄၁နှစ်ဝိစာတာမင်္ဂလာရမျက်နဲ့ရှင်အပါတရားရှိပါရှင်ပြုပွဲကုသိုလ်ဖြစ်ဆေးဝါအလူပေးလူပွဲနဲ့တန်ဃာတော်အရှင်မြတ်ပါတရားငါးဆယ်တို့အားစွန့်သင်္ကန်းချီအနက်စာတော်လူတန်းဖွဲ့ရအဖျားပြားတို့ကိုလူတန်းကြမြစ်အစီစဉ်ကိုမိဘပြည်သူများသိရှိစေ
ကိုနိုင်အချိန်မှာတော့မောင်ရှင်လားရှေ့အပါ108ပါအားကိုရဲ့အဖြစ်သူတင်းရဲ့အတွဲဆရာတော်များမှဆန့်ချပေးခဲ့ကြပါရဲ့ရှင်အဲ့ဒီနောက်ရှင်အပါ108ပါမှာရှင်သာမဏေအဖြစ်သူတောင်းခံရန်အတွက်ဆရာတော်ဘုရားထံမှာတရဏဂုံစောက်တည်ခဲ့ကြပါရဲ့ရှင်တရဏဂုံစောက်တည်ရဲ့အပြီးမှာတော့ရှင်အပါ108ပါတို့အားဆရာတော်များမှသင်ငန်းစီပေးခဲ့ကြပါရဲ့ရှင်ဒီကနေ့ကျမပြုလုပ်တဲ့အခမ်းအနားကိုနမောတတ3ချက်ရွတ်ဆိုပြီးဖွင့်လှစ်ခဲ့ကြပါရဲ့ရှင်အိနာကြောက်ရွံ့လာကြသောတန်ဃာတော်အရှင်သူမြတ်များနှင့်အပရိသတ်များအပေါင်းတို့ကမစိုးရင်တိုက်သိစေရသောအရှင်ဝါသေးထဘိဝင်သားထံမှ၅ပါးသီလခံယူတော်ဆောက်တည်ခဲ့ကြပါရဲ့ရှင်။တောတပိကုံသောဘေဝအလွယသတ္တဟုသည်တော်သည်ပင်ညာဘက်တွင်မတင်မကဲ့သို့ခင်စင်ဝဲပြောက်မရောက်ကြကုန်သည်ဆက်လက်ပြီးနိုင်ငံတော်ဓမ္မကတိကရှေ့ဆန်းနေစေရတော့ဓမ္မတရာအရှင်ဝါယမနန္ဒဤ52နှစ်ပြည့်ဝိစာတမွေးနေ့မင်္ဂလာပွဲသို့ကြောက်ရောက်လာကြသောတန်ဃာတော်အရှင်သူမြတ်များကိုအပိယိတ်တများကသင်ငန်းချင်းစသောလူပွဲပစ္စည်းများကိုဆက်ကပ်လူဒန်းခဲ့ကြပါရဲ့ရှင်ဗမော်မျိုးရှေ့ဆက်တဲ့အကျိုးဆောင်အဖွဲ့မှာစေရလူငွေများကိုလူဒန်းခဲ့ကြပါရဲ့ရှင်ဆက်လက်ပြီးရှေ့ဆက်တဲ့ဆေးရတော့ဓမ္မတရအရှင်ဝါယမနန္ဒမှာအမျိုးပါတာသာသနာဆောင်ရှောက်ရေးအသင်းတို့အလူငွေများလူဒန်းခြင်းနဲ့ဝမ်းမြောက်စကားအားမိန့်ကြားတော်မူခဲ့ပါရဲ့ရှင်တနင်္ဂနွေဝိဇာတမင်္ဂလာတို့ကျောင်းရတော်ရှင်ရတော်ဘုရားတဲ့အတွက်များသမီးတို့လောမဒဝန္တာတီတီပြရပါဗျာအကြောင်းဖဲတော်လာရတဲ့ဆရာတော်ကောင်များပြရခတိဆိုရင်ခတိညင်းတော်မူကြ၍တတော်ရာကျော်ရှင်းတော်မူကြပြီလေအမျိုးဘာသာသာသနာတော်များကြီးကိုဆောက်ဆော့တော်မူကြပါစေရာဘုရားတပည့်တော်ဦးထေရအားစီ၍ရှေခိုးဆုတောင်းကတော်ဆင်ရပါသည်ဗျာအိနာကြောက်ရွံ့လာသောတန်ဃာတော်အရှင်သူမြတ်များမှပိယိတ်တရားတော်များချီးမြှင့်ခဲ့ကြပါရဲ့ရှင်။သေကာဝရေဝမန္တပစ္စည်း
Bharatakandukatula ไอ้หนาวลูกแดงหมู่อุสุสุรุอะตั้วหวั่นเหมี่ยววันตาตุอนมอตนาขอสุนายะอะตั้วมะซ้อยินไตเตเสียรออะศีวาเตถะบิเวนตาแท้มายีเสชะเตยานายุรอมุเกจะบายရှင် အခမ်းအနားကိုဗုဒ္ဓသာသနာစီရန်တိတ်ထုတုံးကျင့်ရွတ်ဆိုရေးရှုပ်သိမ်းခဲ့ပါရဲ့ရှင်။ဘုရားသာသနာစီရန်တိတ်ထုဗုဒ္ဓသာသနာစီရန်တိတ်ထုဒီကနေ့ကျမပြုလုပ်တဲ့အခမ်းအနားနဲ့ပတ်သက်ပြီးတော့လေရှစ်ဆန်းနဲ့ဆရာတော်ဓမ္မဒရအရှင်ဝါရမနန္ဒာမှာယခုလိုမျိုးမိန့်ကြားသွားခဲ့ပါရဲ့ရှင်။ ဘွဲတော်ကတော့သူအများသိနေတဲ့ရှစ်ဆန်းတွေဆရာတော်လို့ခေါ်တာပေါ့တော်တော်အောက်ကနေဆရာမှတ်ထားတဲ့နာမည်ရှိတယ်အရှင်ဝါရမနန္ဒဒီကျောင်းကိုစပြီးတော့ဒီထောင်နာအခု2နှစ်ပေါ့2နှစ်ပဲရှိသေးတယ်အဲ့တော့ကျောင်းတက်တန်းရောဒီကျောင်းမှာဘုန်းကြီးကျောင်းထိုင်တဲ့တက်တန်းရောဟာ2နှစ်ခွဲပေါ့ဗုဒ္ဓဘာသာတရားဖြစ်လာပြီဆိုရင်တော့ရှင်မပြည့်ရသေးတဲ့မိဘဟာတောင်းမကြည့်သေးဘူး တောင်းမကြည့်ဘူးဆိုရင်မလို့ဘဝအခြေအနေရတချို့ဟာအဲ့ဒီဆန္ဒကိုမပြည့်ဘဲနဲ့လည်းညီကုန်းချုပ်သွားတဲ့ဘုရားဘာသာမိဘတွေလည်းရှိတယ်စိတ်မကောင်းဘူးပေါ့နော်အနာမျိုးတွေတွေ့ရတဲ့ကြားရတဲ့ကြုံရတဲ့ဆိုလို့ရှိရင်ဒါကြောင့်အဲ့လိုရှင်မပြုတ်ဖြစ်သေးတဲ့ကလေးလေးတွေကိုလည်းရှင်ပြုတ်ပေးခြင်းနဲ့ဆန္ဒအဲ့ဒီဘုရားဘာသာမိဘတွေရဲ့ရင်ထဲကဆန္ဒတွေလည်းပြည့်စေခြင်းနဲ့
ญาติมาลุญโญเตี่ยวอนิเนลูกพี่โจนับปีโหราบาตาพี่อาโจนับปีพญาตาตนาเนี่ยจวนอาโจนับปีกงกงเปียวมาเลยส่วนเตี่ยวปีสร้ะสกะลงที่ตองมาต้องๆญาติเลยอะจังရှင်ปิวอะไรปีติหาอเมเลุเตตุอเฟเลุเตตุเนี่ยยินเนสานะมาบลาวันตามาเลยสร้ะတော့ တို့မှတ်တည်မယ်ဟိုနိုင်ခံဆိုလဲရွာလေးမှာရှင်ပြတော့တချို့ဆိုရင်ရှမ်းဖိုးကြီးတွေရှမ်းဖိုးအကြီးတွေဟိုကိုရင်သွေးလေးတွေဒီလိုသင်္ကန်းဝတ်တာမမြင်ဘူးကြဘူးလေအဲ့ဒါလေးတွေကိုခွန်ကြီးတို့ကရှင်ပြဝဲလေးဖြစ်အောင်ဝတ်ပေးတယ်ဆိုတဲ့ခါကျတော့ဟာတို့တော်တော်ဝန်တာပီတိဖြစ်ကြတယ်လူတွေလို့ဖြစ်လာပြီဆိုရင်လူတယောက်ပီပီပြင်းပြင်းဖြစ်လာစေခြင်းနဲ့အားလုံးပေါ့လေလူတယောက်ပီပီပ
ဒီအနေနဲ့ပြောမယ်ဆိုရင်တော့တရဏဂုံ၃ပါးနဲ့၅ပါးတိလာကိုခိုင်ခိုင်မတ်မတ်စောက်တည်နိုင်မယ်ဆိုရင်ဘုရားဘာသာကောင်းတယောက်ဖြစ်နိုင်တယ်အခုဘုရားဘာသာတယောက်ဘုရားဘာသာတည်းရဲ့ဆန္ဒတွေပြည့်ဖို့ဆိုပြီးတော့အဲ့ဒီစကိုင်းထဲမှာဘုရားချန်နယ်တို့တွေ့ရပါတယ်အဲ့ဒါတရားပွဲတွေလွှင့်နေတာဦးဇင်းတို့တရားစီတယ်ခဏခဏအဲ့ဒီမှာအွန်လိုင်းပေါ်မှာတက်တယ်အဲကြောင့်ဟိုဒီဒီသ
ဘုန်းကြီးမတွေ့ဘူးမင်းလို့တရားနာဘူးကြတယ်ဟိုဆရာတော်တွေမတွေ့ဘူးမင်းလို့တရားနာဘူးကြတယ်အဲကြောင့်ဝန်တာတယ်ဆက်ပြီးတော့အဲ့လိုသာသနာပြုလုပ်ငန်းတွေဆက်ပြီးတော့ဆောင်ရွက်နိုင်ပါစေလို့လည်းဆန္ဒပြုပါတယ် ဒီကနေ့ကျမပြုလုပ်တဲ့ရှင်အပါတရား၈ပါးပွဲနဲ့ပတ်သက်ပြီးတော့လေတင်ငန်းကုသိုလ်ရှင်များမှာလေယခုလိုမျိုးပြောကြားသွားခဲ့ပါရဲ့ရှင်အန္တရာတော်မန္တလေးဝေဒင်တက္ကသိုလ်ဓာတိဝေဒဌာနကတွဲဘက်ပါမောက္ခတောက်တာခေတ္တနဲ့ပါအဲတရား၈ပါးရှင်ပြုပြတာကတော့ဆရာတော်နဲ့တွေ့ပြီးဖွင့်မြှောက်ပြီးတဲ့နောက်ပိုင်းမှာဆရာတော်လည်း